ဒီဆိုင်ကတော့2021 BMW S1000XR ဖြစ်ပါတယ်ဒါကျွန်တော်ဝယ်ခဲ့တဲ့ဆိုင်ကတစ်စီးပဲဖြစ်ပါတယ်ဆိုတော့ဒီနေ့ကဘာကြောင့်ဒီဆိုင်ကိုဝယ်ခဲ့လဲပေါ့နော်ပြီးတော့မြန်မာနိုင်ငံမှာ S1000RR ကိုကြိုက်တဲ့လူတွေလည်းအများကြီးရှိပါတယ်ဆိုတော့ဒီဆိုင်ကိုလည်းစိတ်ဝင်စားကြလိမ့်မယ်လို့ထင်ပါတယ်ဒီဆိုင်ကတော်တော်လေးဈေးတက်ပါတယ်ဒီနိုင်ငံမှာအဲကြောင့်ကျွန်တော်ဒီနေ့ဒီဆိုင်ကအကြောင်းရှင်းပြမှာဖြစ်ပါတယ်အခုဒီ BMW S1000XR ရောက်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်အခုလောလောဆယ်ဆိုင်က2စီးဖြစ်နေပေါ့နော်ဟိုတလောက BMW S1250 HP Adventure ကြီးပေါ့နော်ဒါကြီးလေဝယ်တာရှိပါတယ်ဆိုတော့ touring bike က2စီးဖြစ်နေရောတစ်စီးရောက်မယ်ပေါ့နော်အဲ့2စီးတွေကတစ်စီးရောက်မှာဖြစ်ပါတယ်ပြီးကျွန်တော်ရဲ့ KTM 690 SMCR လည်းရောက်မှာဖြစ်ပါတယ်ပြီးတော့ Harley တွေအရင်ကြိုက်မှာဖြစ်တဲ့ collector series ပေါ့နော် Harley Davidson Fat Boy 115 Anniversary Limited Edition ကိုလည်းရောက်ဖို့ရှိပါတယ်ဆိုတော့ကားဝယ်ချင်တာပဲဖြစ်ဖြစ်ဆိုင်ကယ်ဝယ်ချင်တာပဲဖြစ်ဖြစ်ကျွန်တော်ဆက်သွယ်လို့ရပါတယ်အဲ့တော့ကျွန်တော်ဘာကြောင့်ဒီဆိုင်ကယ်ကိုဝယ်လိုက်လဲပေါ့နော်ဆိုတော့ကျွန်တော်အရှိမ versus 1000ဝယ်တာရှိပါတယ်ဆိုတော့အဲ့ဆိုင်ကယ်ကိုကျွန်တော်အရင်ကြိုက်နေပေါ့နော်အဲ့ဆိုင်ကယ်မောင်းရတာကွာသူကမြန်လဲမြန်တယ်တက်တောင့်တက်တာလည်းဖြစ်တယ်ကျန်းလို့လဲရတယ်ဖြည်းဖြည်းမောင်းလို့ရ AC မောင်းလို့ရဆိုတော့ကျွန်တော်တဖြည်းဖြည်း AC မောင်းပြီးတော့အရင်ကျန်းတဲ့ကောင်တွေကိုလိုက်ကြော်ရတာတဖြည်းဖြည်းကြိုက်လာပါတယ်ဆိုတော့အဲ့ဆိုင်ကယ်ရောင်းလိုက်တော့ရောင်းပြီးတော့ကျွန်တော်ဒီဆိုင်ကယ်ကိုအဲ့ဒါနဲ့စင်တူတဲ့ဒီဆိုင်ကယ်ကိုကျွန်တော်အရင်စိတ်ဝင်စားလာပါတယ်စိတ်ဝင်စားပြီးတော့ကျွန်တော်ပြီးဈေးတစ်ခုစစ်လိုက်တယ်ပေါ့နော်စစ်တော့ရသွားတော့ကျွန်တော်ယူလိုက်တာလည်းဖြစ်ပါတယ်ဆိုတော့ဒီဆိုင်ကခုန versus 1000ထက်ကိုအများကြီး grade လည်းပိုပြည့်ပိုလဲကျန်းတယ်ပေါ့နော်ဒီဆိုင်ကတော့ base ကတော့ဘယ်ယူရလဲဆိုတော့ S1000R ပေါ့လေဆိုတော့ naked beam ဆိုတော့ R ကို RR ကကျတော့ကဲကိုပို့ပြီးကျန်းသွားတယ် beam ဒီကောင် XR ကျတော့ XR ကျတော့ crossover ပေါ့နော်ကားမှာဆိုရင်တော့ X က crossover ဆိုပြီးအတိတ်ပဲတက်ရောက်တယ်ပြောရင် SUV လို့ crossover လို့ဆိုတော့ပြောရင်ဟိုမြောက်ဒီမြောက်ဆိုတော့ဒီ S1000R လို့လည်းကျန်းကျန်းလို့ရတယ်မမတ်လေးလည်း AC မောင်းညင်လည်းမောင်းလို့ရတယ်ပြီးတော့ grade တွေလည်းပိုပြည့်တယ်ဒီဆိုင်ကအားကြောင့်ထုတ်ထားတာဖြစ်ပါတယ်ဆိုတော့ဒီဆိုင်က S1000R နဲ့အများကြီးလေးတူပါတယ် basically ပေါ့နော်တကယ်အခြေခံကတော့တကယ် engine ကလည်းပြောရရင်အတူတူပဲလို့ပြောလို့ရတယ်ပြီးတော့ high RPM ဆိုရင်တော့ကွာသွားတယ်ပေါ့နော်သူသုံးထားတဲ့အဲ့ပစ္စည်းကအဲ့ဒီမှာတော့နည်းနည်းကွာသွားတယ်အဲ့ဒါလည်း high RPM မှာ RPM 9500လောက်မှဒီကောင်ကစကွာဒီကောင်ကမြင်းကောင်160လောက်ထွက်တယ်ဟို S1000R လည်း RPM 9000လောက်မှမြင်းကောင်160လောက်ထွက်တယ်အတူတူပဲဆိုတော့အဲ့6ကျော်10လောက်ရောက်ကြမှဒီကောင်က17ဒီကောင် RPM 17ကျော်လောက်ထိဆွဲလို့ရတယ်ဟိုကောင်က73ခွဲလောက်ထိဆွဲလို့ရတော့အဲ့မှာမြင်းကောင်ရင်ကွာသွားတယ်ပေါ့နော်ဟိုကောင်ကတော့200လောက်ထိရောက်တယ်ဒီကောင်ကတော့160ကျော်ထိရောက်တယ်ဆိုတော့အဲ့မှာကွာသွားတယ်ကျွန်တော် frame ကတော့တိတ်မရှင်းဘူးပေါ့နော်တိတ်မသေးကြဘူးဒါပေမဲ့နောက် swing arm တော့မတူဘူးဒါပေမဲ့ exhaust ထွက်လာတဲ့ပုံစံတွေအတူတူပဲဒီ shape fork ဆိုလည်းအတူတူပဲ electronic fork တွေပဲပေါ့နော်အတူတူပဲနောက် fork လည်းကျွန်တော်ဒီ dash ပေါ့နော် dash ကတော့ဒီပြောရင်တော့ screen တွေဒီ cloud တွေအကုန်လုံးအတူတူပဲဒီကောင် cruise control တွေဒီကောင် smart key ဖြစ်သွားတယ်ပိုတော့ grip ပြည်သေးတယ်စီတန်ကြီးဆိုလည်း keyless ပေါ့နော် grip heater တွေကတော့ S1000R မှာလည်းပါပါတယ်ဆိုတော့အတူတူပဲပေါ့နော်ပြီးဇီကောင်စီတန်ကြီးရဲ့လီတာ20ဆန့်လီတာ20ဆိုတော့ GS နဲ့အတူတူပဲပေါ့နော် GS နဲ့အတူတူပဲ A တော့ Adventure တော့မဟုတ် GS နဲ့အတူတူပဲဆိုတော့ဒီကောင် GS လောက်စီတန်ကြီးနဲ့ S1000RR ဒီမှာ engine တို့ဘာလို့လဲဆိုတော့ဒီကောင်ပို့ပြီးတော့ touring ပေါ့နော်အနောက်မှာလည်းသူကပုံသုံးပုံတက်လိုက်လို့ရတယ်ပုံသုံးပုံတက်လိုက်ရင်တော့တကယ် touring ပေါ့နော်တကယ်ခီးသွားရမယ်ဆို share ပဲလမ်းခီးရလမ်းအရန်ကောင်းမယ်ဆိုရင်တော့ဒီကောင်က share ပဲလမ်းကောင်းပြီဆိုရင်တော့လေသူပေးတဲ့ feeling က GS ပေးတဲ့ feeling ထက်ပိုပြီးတော့မိုက်တယ်ပေါ့နော်ဒီကောင် GS နဲ့ရှင်ပြောမယ်ဆိုရင်တော့all rounder မှာလောက် all rounder ပေါ့နော်အကုန်လုံးလမ်းဘတ်စုံသုံးပေါ့လမ်းကျန်းတွေရောလမ်းမကျန်းတွေရောလမ်းကောင်းတွေရော GS လောက်တော့ဒီကောင်က GS ကိုတော့မမှီဘူး suspension ထိုင်စီးရတဲ့ feeling ကလည်း GS လောက်မညိမ့်ဘူးဒီကောင်ကနည်းနည်းပို့ပြီးတော့မာတယ်ထိုင်ရတာဒီကိုထိုင်ကောင်ကလည်းခွက်ကလေးလေသူကခွက်ကလေးဆိုတော့ကားမှာဆိုရင်တော့ bucket seat လိုပဲ sport ထိုင်ကောင်လိုပဲသူကပို့ပြီးတော့လူကိုချုပ်ထားတယ်ပြင်းမယ်ဆိုရင်တော့အရန်ကောင်းတယ်ပိုအောင်ကောင်းသေးတယ်ဒါပေမဲ့လူကိုချုပ်ထားတယ်တက်တက်စီးမယ်ဆိုရင်တော့သူကနည်းနည်းထိုင်ရတာလည်းနည်းနည်းမာပေါ့နော် bucket seat လိုဖြစ်နေခွက်ကလေးဖြစ်ဆိုတော့GS လောက်တော့ပြောရင် all rounder မကောင်းဒါပေမဲ့လမ်းကောင်းပြီဆိုရင်တော့ဖြုတ်မယ်ဆိုရင်တော့သူပေးတဲ့ feeling က GS တက်ပိုမိုက်တယ်ဒီကောင်မြင်းကောင်160ကျော်ထွက်တာကို GS ကမြင်းကောင်130ကျော်ပဲထွက်တာဆိုတော့အဲ့မှာကွာတယ်ပေါ့နော်အနောက်မှာအဲ့လိုပုံသုံးမို့တက်အနောက်မှာထိုင်တဲ့လူတွေလည်းထိုင်ကောင်ကပိုကြီးတယ်ဆိုတော့ပြောရင်တော့ဒီကောင်ကလမ်းသာကောင်းလိုက်ပေါ့နော်လမ်းသာကောင်းလိုက်ရင်တော့ share ပဲဒီကောင်ရဲ့အဓိကအားနည်းချက်ကခုန sport bike အခြေခံတာဖြစ်တဲ့အတွက်လမ်းကျန်းမရဘူးပေါ့နော်မောင်းညင်မောင်းလို့ရတဲ့အဆင်မပြေဘူးဆိုတော့သုံးတဲ့ tire တွေလည်းသူပြောရင်တော့ sport tire တွေပါပဲ S1000RR တော့ sport tire မသုံးဒါပေမဲ့ဒီကောင်လည်း sport tire ပဲသုံးတာပေါ့နော်အရှိအကွေစက်ခွန်ဘေးနဲ့လည်းစက်ခွန်ဆိုတော့လမ်းကျန်းအဆင်ပြေမှာမဟုတ်။ဟောရဲ့ဈေးက MSRP ကဒီကောင်$1,000 $1,800ရှိရယ်
base grade ပေါ့နော်အသစ်ဈေးကို18000ရှိရေ S1000RR က19000ရှိရေဒေါ်လာ1000ပဲกว่าတယ်ပေါ့နော်ဈေးကဒေါ်လာ1000ပဲกว่าတယ်ပြီးအခုချိန်မှာဒါလေလံဆွဲမယ်ဆိုရင်လည်း use market မှာဆိုလည်းဒီကောင် S1000R နဲ့ဈေးကဘယ်လောက်မှกว่าတာမဟုတ်အတူတူပဲဆိုတော့မြန်မာနိုင်ငံမှာကကီလိုများ S1000R ကီလိုများတွေရောခေါ်ရတဲ့ဈေးတွေကအများကြီးပေါ့နော်ဒီကောင်ကီလိုကအခု9000ကျော်ပဲရှိသေးတယ်9000ကျော်နဲ့အခုမြန်မာနိုင်ငံမှာဝယ်ရတဲ့ဈေးကအရန်တန်တယ်ပေါ့နော်ပြောရမှာဆိုရင်လေလံမှာတော့မှအခုလေလံဆွဲမယ်ဆိုရင်တော့ကျွန်တော်အခုရောင်းတဲ့ဈေးနဲ့ဆိုရင်တော့ဆွဲတာအောင်မှာမဟုတ်ဒီမြန်မာနိုင်ငံအရောက်ဆိုရင်တော့ဒီကောင်ဈေးအများကြီးပိုကြီးသွားပြီပေါ့နော်အဲအကြောင်းမို့လဲ S1000RR တွေထပ်ပြီးတော့ဝင်တာမတွေ့တော့ဘူးပေါ့နော်မတန်လို့အခုကားမှာဆိုပြောရမယ်ဆို Honda ENS1 လေ BZ4X တွေကအများကြီးဝင်တယ် ENS1 ဆိုထပ်မဝင်တော့ဘူးဘာလို့ဆိုတော့ပြန်ရောင်းရတဲ့အချိန်မှာ BZ4X လောက်ဈေးမရဘူးဒါပေမဲ့တကယ်နိုင်ငံခြားမှာဝယ်ရတဲ့ဈေးက BZ4X နဲ့အဲ့ Honda ENS1 ဆိုတာအတူတူပဲအဲ့သဘောဖြစ်နေပါဒီမှာတင်မှာတခုပောက်ဝိုင်းနိုင်ငံခြားမှာဈေးရတူတူပဲဒီမှာပောက်ဝိုင်းဆိုဒီမှာဈေးသိမ့်မြောက်ထပ်မသွင်းတော့ဒီ XR တောင်မှကျွန်တော်ကြည့်ရထပ်ပြီးတော့လေလံဆွဲလူတွေမတွေ့တော့ဘူးပေါ့နော်ဒါဆိုကျွန်တော်မြန်မာနိုင်ငံမှာစီးရတာတန်ပါတယ်ပြီးတော့ဒီကောင်မီးလုံးကလည်းဒီအထဲမှာလည်း BMW LED ဆိုပြီးရေးတာပေါ့နော်ပြီးတော့အရှိမလည်းအချောင်းလေးတစ်ချောင်း spoiler လို့ပုံစံလေးအဲ့မှာလည်း S1000XR ဆိုပြီးတော့ရေးတာပါတယ်ဆိုတော့အဲ့ဒါတွေကမိုက်တယ်ပေါ့နော်သူက cornering light လည်းပါတယ်သူကွေ့မယ်ဆိုရင်ဆိုင်ရစောင်းရေးဆိုရင်ဒီထဲမှာ light အဲ့ကြမှာလင်းတဲ့မီးလေးလည်းပါတယ်ပေါ့နော်ဆိုတော့အဲ့ဒါ grade ပြည့်တယ်ဆိုတော့အဲ့ဒါပြောတာဖြစ်ပါတယ် versus မှာတော့မှသူကပို့ပြီးတော့ grade ပြည့်ပို့ပြီးတော့အစင်းမြင့် grade ပြည့်တဲ့ကောင်တွေမှာ cornering light ပါဒီကောင်ကဒီ base မှာလည်းပါပြီးသားမိုက်တယ်ပြီးတော့သူထပ်ပို့ပြီးတော့နည်းနည်းဈေးပို့ကြီး M sport လို့ပါလို့ရှိရဲအဲ့ဒါလည်းကျွန်တော်ကြည့်ရတော့ cosmetic ပါပဲပြောရရင်တော့ sticker ပါပဲ sticker လေးပဲပြောင်းသွားတာကျွန်တော် grade အကုန်ပြည့်တယ်အဲ့မှာမပါတဲ့ဟာအဲ့မှာပါတဲ့ဟာဒီမှာအကုန်ပါတယ်ပေါ့နော်အဲ့လိုပဲပြောရမှာပဲ grade ပြည့်တယ်ကီလိုနေတယ်အဲ့ဒါနဲ့တော်တော်တန်နေပြီပေါ့နော်ဆိုတော့ပြောရင် all rounder မှာ GS လောက်တော့မကောင်းဒါပေမဲ့တကယ်လမ်းကောင်းပြီဆိုရင်တော့မိုက်တယ်ဆိုတော့ GS ကတော့လည်းပြောရင်တော့ပိုမိုက်တယ်လို့ပဲပြောရမှာပေါ့နော်ဒါပေမဲ့လမ်းကျမ်းမှာပါလမ်းကောင်းရင်ဒီကောင်ပိုမိုက်တယ် S1000XR ရအရင်ကျန်းနေမယ်ဆိုတော့ဒီ F900XR ဆိုပြီးရှိပါသေးတယ်။ဆိုတော့နည်းနည်းပို့ပြီးတော့သေးသွားတယ်နှလုံးတို့မြင်းကောင်ကြီးကတော့100လောက်ပဲထွက်တယ်ပေါ့နော်။ဈေးကလည်းခုနကောင်ထက်တော့100လောက်တော့ပို့ပြီးတော့တက်တာတယ်။ဆိုတော့ရွေးချယ်စရာကတော့ရှိပါသေးတယ် XR ထဲမှာ။ဒီကောင် S1000RR ကိုမတ်စီးရတယ်။တက်စီးရတယ်။ကြေဝုန်းပေါ့နော် feeling နဲ့အတူတူပဲ quick shifter လောက်ရတာတွေရော gear ထိုးရတာ high RPM မှာတက်သွားတယ် RPM 10ကျော်17စနစ်လောက်မှာတက်သွားတဲ့ feeling တွေကလည်းအတူတူပဲဒီကောင်က17ခွဲစနစ်လောက်ထိအောင်ဆွဲလို့ရပါတယ်17ခွဲလောက်ထိကိုဆွဲလို့ရတယ်ဆိုတော့ဒီကောင်လည်း high RPM တော်တော်များများကိုပြင်းပြင်းဆွဲလို့ရတယ် versus တောင်မှ RPM 10လောက်ထိပဲပြင်မရတော့ဒီကောင် high RPM ရတယ်လို့ပြောလို့ရတယ် MD10 ကျန်းတယ်ပေါ့နော်Yamaha MD10 ကျန်းတာတဲ့ကိုဒီကောင်ပိုကျန်းပါတယ်တကယ်တော့ဆိုတော့ဒီကောင်က short wing ရှိပေါ့နော် wing ရှိရလဲ short wing ရှိလေး wing ရှိကနည်းနည်းပိုမြင့်တဲ့ကောင်တက်လို့ရတယ် original ကနည်းနည်းပိုမြင့်တယ်ဒီကောင်ကတော့ M1000XR ဆိုပြီးရှိရအဲ့လို short wing ရှိလေးပုံစံတက်ထားတာပေါ့နော်ဆိုတော့အဲ့ဒီကောင်ကတော့ပြောရရင်တော့အဲ့ကောင်ဆိုတော့မြင်းကောင်ကြီး200လောက်ဖြစ်သွားပြီ S1000RR နဲ့အဲ့ကောင်အဲ့ဒါကြောင့်တူသွားပြီပေါ့နော်အဲ့ဒါလည်းခုနကပြောသလို6ခွဲကျော်မှတူတာအဲ့ M1000R လည်း M1000XR လည်းအတူတူပဲ6ခွဲကျော်မှဒီ6မကျော်မချင်းကဒီကောင်နဲ့အတူတူပဲဆိုတော့ပြောရင်လမ်းပေါ်မှာဘယ်သူမှ6ခွဲ30လည်းမမောင်းပါဘူးမောင်းလဲခဏပဲဆိုတော့ဒီကောင်ကပို့ပြီးတော့လက်တွေ့မှာပို့ပြီးတော့မိုက်တယ်လို့ပဲပြောရမှာပဲပေါ့နော်ဒီအဓိကပြိုင်ပွဲကတော့ Ducati Multistrada V4S ပေါ့နော် V4S ပဲပြောမှာပဲဆိုတော့အခု V4S ဈေးတွေတွားကြည့်လိုက်ပါအများကြီးပဲဒီကောင်ကသူ့ရဲ့ V4S နဲ့ပြိုင်ဘက်ဆိုတော့နိုင်ငံခြားမှာဆိုလဲဒီကောင်ကိုပို့ပြီးတော့ရွေးချယ်တယ်ပေါ့နော်ဒီကောင်က inline 4ဆိုတော့ပြောရင် V4 ထက်တော့ smooth ဖြစ်သေးတယ် smooth ဖြစ်တယ်ခုနက versus Honda inline 4တို့ Japan inline 4တွေလောက်တော့ဒီကောင် smooth ဖြစ်ပြင်မဲ့ BMW smooth ဖြစ်နေတယ်ဒီကောင်ကခုနပြောတဲ့အဲ့ GS engine ကြီးပေါက်ဆိုင် engine တို့ထက်ဆိုင်တော့ဒီကောင်အများကြီး smooth ဖြစ်တယ်ပို့ပြီးတော့မိုက်တယ်ပေါ့နော်ချောတယ်ချိုးပြီးတော့ကျန်းတယ်ပေါ့နော်အရင်ညက်ပြီးတော့ပိုကျန်းတာပေါ့လေဂျပန်လောက်တော့မညက်ပါဘူးဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ဟိုဟာကြီးထက်ဆိုင်တော့ဒီကောင်ညက်သေးတယ် V4 တို့တော့ထက်ဆိုင်ကြောင့်မို့ကျွန်တော်ဒီဆိုင်ကယ်ကိုကျွန်တော်ဝယ်လိုက်ရတဲ့အကြောင်းနေနဲ့တခုပေါ့နော်ခုလောဆိုနှစ်ခုဖြစ်နေတော့ဒစီမဟုတ်ဒစီဒီကောင်ဝယ်ခြင်းလဲဝယ် GS ဝယ်ခြင်းလဲဝယ်ပေါ့နော်ဒီနှစ်စီးတည်းဒစီရောက်မှာဖြစ်ပါတယ်ဒီဆိုင်ကယ်အကြောင်းကောင်းကောင်းသိသွားပြီလို့ထင်ပါတယ်ကျွန်တော်ဒီဆိုင်ကယ်နဲ့ဟိုဟာငွေဆောင်နဲ့တွားပြီးသွားပြီဖြစ်ပါတယ်ငွေဆောင်မောင်းပြီးသွားပြီပေါ့နော်ဆိုတော့ပသိမ်လန်းဒီတောင်ကတောင်စင်းလန်းတွေရောနည်းနည်းကျန်းတယ်ကျန်းလဲအစင်တော့ပြေသေးတယ်မပြေဘူးမို့အဲ့တော့ကျွန်တော် Ducati Desert X နဲ့
ကျွန်တော်တူတူသွားတာပေါ့နော် Desert X ကတော့ suspension တွေကပို travel ဖြစ်တော့ကြမ်းမိုက်တယ်ပေါ့ Desert X ကလည်းမိုက်ပါတကယ် streaming ပေါ့ inline 4တကယ် high RPM မှာတကယ်ပိုကြမ်းတာတော့ဒီကောင်ပဲဖြစ်ပါတယ် Desert X ဈေးတွေလည်းဈေးကြီးနေပါပြီဆိုတော့ဒီကောင်ကပိုပြီးတော့နိုင်ငံခြားမှာဆိုရင်တော့ဈေးပိုကြီးပါတယ်ဆိုတော့ဒါကဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဒီကောင်ဒီမှာစီးရတာရမ်းတန်တယ်ပေါ့နော်အဲ့လိုပဲထင်ပါတယ်ခီးသွားရင်လည်းခုနလမ်းကျန်းနေဆိုရင်တော့နည်းနည်းစီးရတာနည်းနည်းမာတာပေါ့နော်ဟို GS လောက်တော့မညိမ့်ဘူးပေါ့နော်အဲ့မှာတော့အဲ့လိုတော့ရှိရတယ်ဒါပေမဲ့လမ်းကောင်းသွားရင်ဆိုရင်တော့ဒီကောင်ကကျန်းလာပို့ပြီးတော့မိုက်ပါတယ်အတိတ်ပဲလည်းပိုရှိတယ်ပေါ့နော်မောတာတကယ် sport bane ရတာကိုတကယ်ပေးတာဒီကောင်ပဲဖြစ်ပါတယ်ကဲတော့ဒီဆိုင်ငယ်အကြောင်းကောင်းကောင်းသိသွားပြီလို့ထင်ပါတယ်ကဲတော့ဒီဆိုင်ငယ်စိတ်ဝင်စားရင်တော့ဆက်သွယ်လို့ရပါပြီကဲအဆုံးကြီးကြည့်ပြီးလို့အများကြီးကျေးဇူးတင်ပါတယ်တတာ